အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဗီဒီယိုလေးမှာကျွန်တော်တို့ဖုန်းမှာရှိရဲ့အင်တာနက်အမြန်နှုန်းကိုဘယ်လိုအလွယ်တကူစစ်ဆေးလို့ရရင်ဆိုအောင်ကျွန်တော် sharing လုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်အခုပြောတဲ့အင်တာနက်ဆိုတာဒီကိုဖုန်းလိုင်းနဲ့သုံးတာပဲဖြစ်ဖြစ် Wi-Fi နဲ့သုံးတာပဲဖြစ်ဖြစ်เนาะကြိုက်တဲ့အင်တာနက် connection နဲ့သုံးတဲ့အခြေအနေမျိုးမှာကျွန်တော်တို့ကကိုယ့်ရဲ့ internet line ကိုစစ်ဆေးလို့ရမှာဖြစ်ပါတယ်ပထမဆုံးကျွန်တော် Google အဲ့လိုစစ်ဆေးဖို့ဆိုလို့ရှိရင်ကျွန်တော်ကဒီ internet အမြန်နှုန်းတွေစစ်ဆေးတဲ့နေရာမှာနာမည်အကြီးဆုံးဖြစ်တဲ့ဒီ Speedtest ဆိုတဲ့ application တွေရောစစ်ဆေးမှာဖြစ်ပါတယ်ပြီးဆိုတော့ search app မှာကျွန်တော် Speedtest ဆိုပြီးတော့ရိုက်မယ်နော်ပြီးရင်ကျွန်တော်တို့ကအဲ့မှာ application တွေအများကြီးကြားလာတဲ့အထက်မှာဒီမှာ Speedtest by Ukla ဆိုတဲ့ဟာလေးကျွန်တော်ရွေးမယ်ပြီးရင်အဲ့နေရာမှာ install ကိုနေပြီးတော့ install လုပ်မှာဖြစ်ပါတယ်ဒါဆိုရင် install လုပ်ပေးပါပြီကျွန်တော်ဒီကနေ open ကိုနေပြီးတော့ဖွင့်မယ်ဆိုလည်းရတယ်ဒါမှမဟုတ်ကျွန်တော်ကဒီသူ့ရဲ့ဒီ shortcut menu လေးကနေပြီးတော့ကျွန်တော်တွားပြီးတော့ဖွင့်ပါမယ်အဲ့တော့ဒီ Speedtest ဆိုတဲ့ဟာလေးကိုနှိပ်မယ်ပြီးထုံးစံတိုင်းကျွန်တော် next ကိုပဲတွားမယ်ပြီးရင် continue ပေါ့နော်ပြီးဒီမှာထုံးစံတိုင်းကျွန်တော် allow ပဲပေးလိုက်မယ်ဟုတ်ပြီပြီးပြီဆိုရင်ဒီလိုမျိုး main screen ကိုရောက်လာမယ်နော် main screen ရောက်လာတဲ့အချိန်မှာကျွန်တော်ကဒီနေရာမှာ go ကိုနှိပ်ပြီးတော့ကိုယ့်ရဲ့ဖုန်းမှာရှိတဲ့အမြန်နှုန်းကိုစစ်ဆေးနိုင်မှာဖြစ်ပါတယ်ဒါမှလည်းဒီအောက်မှာဒီလို menu လေးကို slide လုပ်လိုက်မယ်ဆိုလို့ရှိရင်ဒီပေါ်မှာဒီ center ဆိုတဲ့ဟာရဲ့ဒီမှာဒီကိုယ့်ရဲ့ဒီ test server ပါเนาะဒီကိုယ့်ရဲ့ဖုန်းနဲ့ဒီသူ့ရဲ့ server နဲ့ကိုစစ်ဆေးမဲ့ဒီ server ကိုကျွန်တော်တို့ဒါရွေးလို့ရမှာဖြစ်ပါတယ်ဥပမာဒီအောက်မှာတော့ unit တွေရှိမယ်ပြီး scale ရှိမယ် condition type ရှိမှာเนาะဟုတ်ရဲ့ဆိုရင်ကျွန်တော်ကဒီမှာ test server ကိုကျွန်တော်ကိုယ့်အနေနဲ့ပေါ့နော်ဒီပြောင်းပြီးတော့စစ်ဆေးခြင်းနဲ့ဆိုလဲဒီမှာ chain test server ကိုပြောင်းပြီးတော့ကျွန်တော်စစ်ဆေးလို့ရတယ်ကျွန်တော်ကတော့ဒါမပြောင်းတော့เนาะပြီးကျွန်တော်ဒီတိုင်း go ကိုနေလိုက်တော့မယ်ပထမဆုံးသူ download speed ကိုသူရင်ဆက်တာဖြစ်ပါတယ်နောက်တစ်ခုကသူ upload speed ကိုသူစစ်ဆေးတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်အနေနဲ့ကျွန်တော်ရဲ့ဒီ download speed result မှာကြည့်မယ်ဆိုလို့ရှိရင် download speed ကဒီဘက်မှာ186ရှိပြီးတော့ upload speed က150ရှိပါတယ်ဒီ download speed ရဲ့အောက်မှာဆိုလို့ရှိရင်လည်း pin 9ဆိုပြီးတော့တွေ့ရမှာဖြစ်ပါတယ်အဲ့ဒါတော့ကျွန်တော်ဒီ pin latency 9 millisecond ဖြစ်ပါတယ်ခင်ဗျာဒီလိုမျိုးလေးကျွန်တော်တို့ဒီဖုန်းမှာစမ်းကြည့်နိုင်မှာဖြစ်ပါတယ်ဒီအောက်မှာ menu လေးရှိပါသေးတယ်ဥပမာ video ရှိမယ်ဒီအောက်မှာဆိုရင် status ရှိမယ်နောက်တစ်ခုက map ရှိမယ်ပြီး VPN ဆိုပြီးတော့ရှိပါတယ် VPN ကတော့ဒီ Speedtest ရဲ့ free VPN မျိုးစားဖြစ်ပါတယ်ဒီ map ကတော့ဒီကိုလက်ရှိရောက်နေတဲ့နိုင်ငံရဲ့ဒီ 5G ဒါမှမဟုတ် 4G အဲ့လို internet speed တွေကိုစစ်လို့ရမယ်မြေပုံဖြစ်ပါတယ်ဥပမာကျွန်တော်ကထိုင်းရောက်နေဆိုရင်ထိုင်းနိုင်ငံရဲ့မြေပုံလေးနဲ့ဒီနေရာမှာပြမှာဖြစ်ပါတယ် status ကတော့ဒီ internet ISP ပေါ့နော် internet provider တွေရဲ့ဒီ speed တွေပေါ့နော်နောက်တစ်ခုဒီမှာ center ရှိမယ်ပြီးရင်ဒီ popular service တွေဖြစ်တဲ့ Gmail server သူတို့ဒီ server တွေက down နေလားမ down ဘူးလားအဲ့လိုမျိုးစစ်ဆေးနိုင်တဲ့ဒီ service တွေဖြစ်ပါတယ်။YouTube line ကျနေလားမကျဘူးလားအဲ့လိုပုံစံမျိုးစစ်ဆေးတာမျိုးဖြစ်ပါတယ်။ main screen ကိုပြန်သွားမယ်ဆိုလို့ရှိရင်အဲ့လိုနေရာမျိုးရောက်လာမှာဖြစ်ပါတယ်။အဲ့တော့ဒီအပေါ်မှာရှိတဲ့ plus sign လေးကိုကျွန်တော်နှိပ်လိုက်မယ်ဆိုရင်ဒီခုနကလိုမျိုး main screen ကိုပြန်ရောက်လာမှာဖြစ်ပါတယ်။ဟုတ်ကဲ့ပါဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးများတင်ပါတယ်။